မင်္ဂလာပါရှင်ကျမဒေကာပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေနဲ့မြောက်ပိုင်းဒေသတွေမှာမိုးဆက်လက်အားကောင်းနေပေမဲ့အလဲပိုင်းဒေသမှာတော့နေပူချိန်တိမ်မြင့်တက်အောင်မယ်လို့မရတသူတေတီဥဝန်နိုင်ခံမှန်းပေးတဲ့အကြောင်းကိုဖော်ပြပေးပါမယ်။မရတသူတေတီဥဝန်နိုင်ကတော့ဒီနေ့ဇွန်လ9ရက်နေ့လယ်7နာရီချိန်ထုတ်ပြန်ကြမှာတော့အနောက်တောင်မုတ်တုံလေးအားနည်းသွားတဲ့အချိန်မိုးရွာနိုင်တဲ့အခြေအနေတွေကလည်းနှေးသွားတာတွေ့ရပါမယ်။နေပူချိန်တွေကမြင့်တက်လာပြီးတော့ငွေရည်ဖွဲ့အမှန်နဲ့ကွာဟသွားတာများတဲ့ဒေသတွေမှာတော့အရင်ကဖော်ပြခဲ့ပြီးဖြစ်သလိုမိုးရွာနိုင်ခြင်းကအလွန်နှေးပါနေတာတွေ့ရပါတယ်။ဖော်ပြပါပုံတွေမှာတော့နေပူချိန်နဲ့ငွေရည်ဖွဲ့အမှန်တို့ထိစပ်မှုရှိတဲ့အချိန်အဲ့ဒီဒေသတွေမှာမိုးရွာနိုင်တဲ့အခြေအနေကဖော်ပြပါပုံတွေရဲ့အောက်ဆုံးမှာမိုးရွာမှုရာခိုင်နှုန်းတွေအတိုင်းမိုးရွာနိုင်တဲ့အခြေအနေကရှိနေပါတယ်။မြောက်ပိုင်းမြစ်ကြီးနာတောင်ပိုင်းကလှေကုန်းနဲ့အလဲပိုင်းကမြင်းမှုမန္တလေးနေပြည်တော်မန္တလေးနေပြည်တော်တို့ရဲ့ပုံတွေကိုနမူနာလေ့လာနိုင်အောင်ပြန်လည်ဖော်ပြပေးလိုက်ပါတယ်။မုတ်တုံလေးအပြတ်တာဟာမိုးရွာသည့်ကာလအတွင်းမှာတစ်ချိန်နှစ်ချိန်ကဖြစ်တတ်ပေမဲ့အခုအချိန်နေကတော့မုတ်တုံအပြတ်တာဖြစ်သွားတာတော့မဟုတ်ဘူးလို့ဆိုပါတယ်။မုတ်တုံလေးအာရုံလာတာနေပါလာတာကြောင့်မြန်မာနိုင်ငံတောင်ပိုင်းဒေသတွေတော်တော်များများနဲ့မြောက်ပိုင်းဒေသတွေမှာမိုးကဆက်ကောင်းနေပြီးအလဲပိုင်းဒေသတွေမှာနေပူချိန်မြင့်တက်လာကမိုးအားရော့သွားတာဖြစ်တယ်လို့မြို့တော်သူတင်သည့်ဦးနိုင်ကခန့်မှန်းခဲ့ပါတယ်။ဒါအပြင်ရန်ကုန် AR ဘကုံမွန်ကရင်တနင်္လာရီစတဲ့တိုင်းနဲ့ပြည်နယ်တောင်ပိုင်းတွေထဲမှာမိုးဆက်လက်ရွာသွန်းမယ်လို့ဆိုပါတယ်။ရန်ကုန်တိုင်းရဲ့မိုးလေဝသအခြေအနေကတော့ရန်ကုန်တိုင်းထဲမှာပါတဲ့လှေကူးနဲ့ခန့်မှန်းချက်ကအတူတူပဲလို့ဆိုပါတယ်။ဆက်လက်ပြီးတော့2023ခုနှစ်ဇူလိုင်လ9ရက်နေ့ဒီနေ့မနက်10နာရီခွဲချိန်ပြည်လည်ပြည်ခီးအတွက်မွလုသားခံမှန်းချက်တွေကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အော်အချိန်ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအားနည်းငယ်ကနေအာသင့်တဲ့ရှိပါမယ်။ရောင်းကနေ3နာရီကင်မရာတစ်လျှောက်ပြည်လည်ပြည်ခီးအတွက်မွလုသားခံမှန်းချက်ဟာဒီနေ့မော်တယ်ကနေနောက်24နာရီအတွင်းနေရာအနှံ့ပြောင်းမိုးထစ်ချုံရွာပါမယ်။အမြင့်တာနေရက်ကတော့၄မိုင်မိုးရွာစင်မှာတမိုင်ကန့်နဲ့ရေပြင်းလေပြင်းဟာအနောက်ဒါမှမဟုတ်အနောက်တောင်ကိုတနအီကိုပင်လယ်မိုင်၅မိုင်ကနေ10မိုင်တစ်ခါတရံ25မိုင်ရှိပါမယ်။တိုင်းချင်းတွေဟာလှိုင်းသင်တဲ့ရှိပါမယ်။လှိုင်းမြင့်ဟာ6ပြည်ကနေ10ပြည်ကရှိပါမယ်။ရောင်ကနေရခိုင်ကမ်းရန်တက်လျှောက်ပင်လယ်ပြင်ခီးအတွက်မွလုသားခံမှန်းချက်ကတော့ဒီကနေ့မော်တယ်ကနေနောက်24နာရီအတွင်းမှာနေရာစိတ်စိမ်မိုးထစ်ချုံရွာပါမယ်။အမြင့်တာနေနဲ့ကတော့၄မိုင်မိုးရွာစင်မှာတမိုင်ကန့်နဲ့ရေပြင်းလေပြင်းဟာတောင်ဒါမှမဟုတ်အနောက်တောင်ကိုတနအီကိုပင်လယ်မိုင်9မိုင်ကနေ10မိုင်တစ်ခါတရံ25မိုင်ရှိပါမယ်။လှိုင်းချင်းတွေဟာလှိုင်းတင်းတင်းရှိပြီးတော့လှိုင်းမြင့်ဟာ6ပြည်ကနေ10ပြည်ကရှိနိုင်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်ဇူလိုင်လ9ရက်ဒီနေ့မနက်9နာရီချိန်နေ့စဉ်မိုးလေဝသသတင်းတွေကိုဖော်ပြပေးပါမယ်။မြင်းရပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့မြင်းရပင်လယ်အော်မှာမုတ်တုံလေးအားနည်းငယ်ကနေအားတင်းတင်းရှိနေပါတယ်။ဒီနေ့ညနေချိန်ထိခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးမှနေရာကွက်ကြနေပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်မှနေရာကျဲကျဲပဲခူးတိုင်းဒေသကြီးရောင်တိုင်းဒေသကြီးအီရီတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်တွေမှနေရာစိမ့်စိမ့်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှနေရာအနှံ့ပြားမိုးထစ်ချုံရွာပြီးစကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ကချင်ပြည်နယ်တွေမှနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်ကျောင်းရံရံတို့ပြည့်ဖြစ်ပါတယ်မြမပင်လယ်ပြင်မှာလှိုင်းတင်းတင်းရှိပါမယ်လှိုင်းမြင့်ဟာမြမကန်ရက်တက်လျှောက်နဲ့ကန်လွန်ပင်လယ်ပြင်နေမှာ6ပေကနေ10ပေကရှိနိုင်ပါတယ်နောက်နေ့အတွက်ခံမန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်း3နိုင်တိုင်းဒေသကြီးနဲ့ကချင်ပြည်နယ်တွေမှာမိုးပေါ်ပါမယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့ဒီနေ့ညနေချိန်ထိခံမန်းချက်ဟာနေရာကွက်ချမိုးတက်ချုံရွာပါမယ်ကျောင်းရံရံတို့ပြည့်ဖြစ်ပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ကတော့ဒီနေ့ညနေချိန်ထိခံမန်းချက်ဟာနေရာကွက်ချမိုးတက်ချုံရွာပါမယ်ကျောင်းရံရံတို့ဖြစ်ပါတယ်မန္တလေးမြို့နယ်နီးတွိုက်တွားကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြောင်မုတ်တစ်ချုံရွာပါမယ်ကျောင်းရံရံတို့80ဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့ဆိုးလို့ခေါ်တဲ့ကိုပိုင်တန်စင်တေးရီတေးဆိုတချင်းဆိုပြန်ပွဲမှာ judge အဖြစ်ပါဝင်ထားမယ်တေးရီညမိုးအောင်ကြောင့်ကိုဖော်ပြပေးပါမယ်ရွှေတန်လေးမီဒီယာရဲ့ကိုပိုင် format ဖြစ်တဲ့ဆိုးကိုပိုင်တန်စင်တေးရီတေးဆိုတေးတချင်းပြန်ပွဲမှာအဆိုတော့ချောဆုခင်တေးရီဝေကြီးတို့နဲ့အတူတူတေးဆရာမြင့်မိုးအောင်လည်း judge အဖြစ်ပါဝင်ဆောင်ရွက်သွားမယ်လို့သိရပါတယ်။ဒီပြိုင်ပွဲကတချင်းရီတာရောဆိုတာရောကိုပိုင်တန်စင်တွေကိုရွေးချယ်ပြီးပြိုင်မယ့်ပြိုင်ပွဲဖြစ်တယ်။တချင်းဆိုပြိုင်ပွဲတွေများပေမဲ့တချင်းရီပြိုင်ပွဲကရှားတယ်။တချင်းရီတဲ့သူတွေကတဆင်ချင်းစီတိုင်းမှာသူတို့ရေးသားထားတဲ့တချင်းတွေကိုပြန်ရမှာဖြစ်တယ်လို့နောက်ပိုင်းမှာတစ်ဖက်ကရွေးချယ်ခံထားရတဲ့တေးတန်ရှင်နဲ့လိုက်ဖက်မဲ့တချင်းတွေကိုရှင်းပြီးတော့ပြန်ရမှာပါ။
ဆိုတဲ့သူဘက်မှလည်းစိန်ခေါ်မှုတွေရှိပါတယ်ကိုပိုင်တန်ဆင်တခြင်းတွေကိုပဲပြန်ရမှာလို့ပြောကြားခဲ့ပါတယ်ဆက်လက်ပြီးတော့တရုတ်နိုင်ငံဒေတာကြီး10ခုမှာတော့မိုးသက်ထန်ပြီးမြေကြီးကြီးနေတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါတယ်တရုတ်နိုင်ငံအရှေ့မြောက်ပိုင်းနဲ့တောင်ပိုင်းဒေတာကပြည်နယ်ဆင့်ဒေတာကြီး10ခုမှာတော့မိုးသက်သက်ထန်ထန်ရွာသွန်းလို့မြေကြီးတွေစိုးရိမ်ရင်မှတ်ထက်ကိုကျော်လွန်မြင့်တက်ခဲ့တာကြောင့်လာမယ့်3ရက်အတွင်းမှာမိုးပေါ်ရမယ်လို့ခန့်မှန်းထားပါတယ်ဒါကြောင့်ရေလွှမ်းမိုးမှုထိန်းချုပ်နိုင်ဖို့တရုတ်နိုင်ငံရဲ့ပြည်နယ်ရေလွှမ်းမိုးမှုထိန်းချုပ်ရေးနဲ့မိုးကမိုးကယ်ဆယ်ရေးဌာနချုပ်ကအဆင့်လေးရေပေါ်တုံ့ပြန်ချက်ထုတ်ပြန်ထားပါတယ်။တောက်ကြနေကစပြီးတော့မိုးကြီးကဲ့သို့နိုင်ငံအရှေ့မြောက်ပိုင်းပြည်နယ်သုံးခုပြည်တဲ့ကြည်လင်း၊ဟေလောင်ကျန်းနဲ့မြောင်နှင်းပြည်နယ်တွေမှာရေလွှမ်းမိုးခဲ့ပြီးတော့တချို့နေရာတွေမှာမိုးသည်မှုန်တိုင်းကျရောက်တာ၊ရုတ်တရက်ရေကြီးတာနဲ့ရွှွန့်နေနေပြိုကျစီးဆင်းတာတွေဖြစ်ခဲ့ပါတယ်။ဒေသရင်စောင့်ကြည့်ရေးစကန်တွေရဲ့အဆိုအရတော့ရောင်နှင်းပြည်နယ်တစ်ခုတည်းကမြေ20နီးပါးမှာရှိတဲ့ရေပမာဏဟာမိုးရွာသွန်းပြီးတဲ့နောက်တိတိတသာမြင့်တက်ခဲ့ပါတယ်။နိုင်ငံရဲ့အနောက်ပိုင်းကွေကျွန်းပြည်နယ်ကတော့မြေတချို့ဟာသတိပေးချက်ဆင့်တက်ကျော်လွန်နေခဲ့ပြီဖြစ်ပါတယ်။ပြည်နယ်အတွင်းမြို့ပြတစ်ခုမှာရွှွန့်ရည်တွေဆူဆူရွရွနှိမ့်ညွတ်ခဲ့ပြီးတော့ရာချီတဲ့ဒေသခံတွေကိုမြေနေပိုင်းနေရာတွေကနေရွှေ့ပြောင်းပေးခဲ့ရပါတယ်။ရုပ်နိုင်ငံအနောက်တောင်ပိုင်းခြုံချင်းစီပင်ဒေသမှာလည်းမိုးသည်လိုမြေပြိုခဲ့ပြီးတော့ဒေသဆိုင်ရာအာဏာပိုင်တွေကထိခိုက်ပျက်စီးနေတဲ့လမ်းတွေပေါ်မှာသွာလာမှုကောင်းလာစေဖို့အတွက်ကြိုးပမ်းနေပါတယ်။တရုတ်နိုင်ငံမှာရေလွှမ်းမိုးမှုထိန်းချုပ်ရေးအရေးပေါ်တုံ့ပြန်ရေးစနစ်လေးခုရှိပြီးအစစ်တပ်ကအပြင်းထန်ဆုံးတုံ့ပြန်မှုပါ။နိုင်ငံအတွင်းမိုးသက်မုန်တိုင်းတွေအတွက်စနေနေ့မှာမိုးလေသာအာဏာပိုင်တွေကအယောင်ကုတ်ရာသီဥတုသတိပေးစနစ်ရဲ့အနှိမ်ဆုံးဖြစ်တဲ့အပြာရောင်သတိပေးချက်ကိုတက်တန်းတိုးခဲ့ပါတယ်။လာမယ့်3ရက်အတွင်းနိုင်ငံအရှေ့ဘက်ကဝမ်ဟွေးနဲ့ကြံစုပြည်နယ်တွေနဲ့နိုင်ငံအရှေ့မြောက်ဘက်ကပြည်နယ်၃ခုမှာမိုးဆက်တိုက်ရွာသွန်းမယ်လို့ခန့်မှန်းထားတာဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့ဂုံပြုတ်ပေတဲ့ငွေတွေနဲ့အဖွားအတွက်မြေခွန်းတက်ကွက်ဝယ်ပေးနိုင်လိုက်လို့ကျူးကျော်ဘွားကနေလွတ်မြောက်သွားပြီဆိုတဲ့ကာယအားစားမယ်မသဲစုအကြောင်းကိုဖော်ပြပေးကြပါရစေ။မသဲစုကတော့စုတစိတ်တွေများကြီးပိုင်ဆိုင်ထားတဲ့ကာယအားစားမယ်တဦးဖြစ်ပါရစေ။ဒီနေ့မှာတော့မသဲစုကသူမရဲ့အောင်မြင်မှုအကြောင်းကိုပြောပြခဲ့ပါရစေ။မသည်စုကတော့ငငယ်ကလေးကအာစာလုတ်ခဲ့တာဆိုတော့ခေါင်းဝင်နေစကတ်တွေမဝတ်ခဲ့ရဘူးအခုလိုကြော်ညာတွေရိုက်နေရတော့ဒီလိုတွေဝတ်နေရတော့အရန်ပျော်မေးတယ်ငငယ်တော့ကနာမည်ကြီးဆက်လေးဖြစ်ချင်းခဲ့တယ်သူများတွေတက်တော့ဆောင်းရင်လည်းလိုက်စော်တာဒါပေမဲ့မဖြစ်ခဲ့ဘူးအခုဆိုဘလို့နာမည်ကြီးလာမှန်းကိုဟာကိုတော့မသိဘူးကန့်ချမကညမကို surprise တိုက်လိုက်သလိုပဲကိုဟာကိုတော့မယုံနိုင်လို့လက်ခံဖို့ကြိုးစားနေရတယ်ကြာရှုံးတာကိုလည်းသိခံနိုင်ရမယ်အောင်မြင်တာကိုလည်းလက်ခံနိုင်ရမယ်ဒီလိုပြောစားကြည့်အောင်မြင်လာတော့နည်းနည်းတော့မယုံနိုင်ဘူးဒေတာတွေကိုခံနိုင်ဖို့ကြိုးစားရအောင်မယ်လို့ဆိုပါရယ်ပရိသတ်တွေစီကနေအလှငွေတွေပြီးတော့ဂုံပြုတ်ပြီးတယ်ဆိုတော့စကားထက်ညီမလက်ခံရမယ့်အခြေအနေဖြစ်နေတာအဲ့ဒီပစံလေးတွေနဲ့မြေခွန်းတစ်ကွက်ဝယ်လိုက်ပြီးတော့အဖွားနိုင်မီနဲ့ဝယ်ခဲ့တာပါကျေးဇူးဆက်နိုင်ခဲ့တဲ့အတွက်အရန်ပြောတယ်ကိုခွန်အားနဲ့မဟုတ်သေးတော့အရန်တော့ပြောလို့မရသေးဘူးဘောလို့ဝေမျှခဲ့ပါရယ်ဆက်လက်ပြီးတော့မြန်မာ United အမျိုးသမီးအသင်းအုပ်စုအဖွဲ့ပွဲမှာဖိလစ်ပိုင်အသင်းကိုအနိုင်ရရှိသွားတဲ့ဆွေအကြောင်းကိုဖော်ပြပေးကြပါမယ်။2023ခုနှစ်အာဆီယံအမျိုးသမီး United ပြိုင်ပွဲအုပ်စုအဖွဲ့ပွဲစဉ်ဖြစ်တဲ့အင်ဒိုနီးရှားနိုင်ငံပလန်ပန်မြို့မှာဇူလိုင်လ10ရက်ကရှင်ပြိုင်ကစားခဲ့ရမှာမြန်မာ United အမျိုးသမီးအသင်းကဖိလစ်ပိုင် United အမျိုးသမီးအသင်းကို2-2နဲ့အနိုင်ရရှိခဲ့ပါတယ်။မြန်မာအသင်းဟာပထမပိုင်းမှာဘောလုံးပိုင်ဆိုင်မှုအသာစီးနဲ့ထိပ်ကစားနိုင်ခဲ့ပေမဲ့ဖိလစ်ပိုင်အသင်းကမိနစ်40မှာအဝေးကန်ချက်နဲ့သွင်းယူပါဥဆောင်ကိုအရင်ရရှိသွားပါတယ်ဒုတိယမိုင်းမှာမဖြစ်မနေအနိုင်ကစားဖို့လိုအပ်နေတဲ့မြန်မာအသင်းကဆက်လက်တိုက်စစ်ဆင်ပြီးလိုအပ်နေတဲ့ချီပါကိုနဲ့အနိုင်ကိုကိုပွဲချိန်59မိနစ်မှာစင်မိုးပြင်းနဲ့ပွဲချိန်85မိနစ်မှာရှင်လုံးအိတို့ကသွင်းယူနိုင်ခဲ့ပါတယ်မြန်မာ United အမျိုးသမီးပါဝင်တဲ့အုပ်စုကောင်းငယ်မှာတော့ထိုင်းအသင်းကရမှတ်3မှတ်6ကွာချချက်အသာနဲ့အုပ်စုပထမမြန်မာအသင်းကရမှတ်3မှတ်နဲ့အုပ်စုဒုတိယဖိလစ်ပိုင်အသင်းကရမှတ်မရှိနဲ့အုပ်စုနောက်ဆုံးနေရာမှာရပ်တည်နေပါတယ်။အာဆီယံ United အမျိုးသမီးပြိုင်ပွဲမှာအုပ်စု3ခုခွဲထားပြီးအုပ်စုပထမရ3သင်းနဲ့အကောင်းဆုံးဒုတိယရအသင်း1သင်းသာခြေစစ်ပွဲအောင်မှာဖြစ်လို့မြန်မာအသင်းအနေနဲ့စင်မီဖိုင်နယ်တက်ဖို့ထိုင်းကိုအနှိမ်ဆုံးသတ်ရည်ကစားဖို့လိုအပ်ပါတယ်။မြန်မာအမျိုးသမီးUnited အသင်းကတော့ဇူလိုင်လ10ရက်နေ့မြန်မာစံတော်ချိန်ည9နာရီမှာထိုင်း United အမျိုးသမီးအသင်းနဲ့ရှင်ပြိုင်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့နေပြည်တော်မှာပြီးခဲ့တဲ့လပိုင်းကယာယီပိတ်သိမ်းခဲ့တဲ့ဗားတချို့ပြန်ဖွင့်ခွင့်ရပြီဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။နေပြည်တော်မှာပြီးခဲ့တဲ့ဇူလိုင်24ရက်ကရက်ကန်တပ်မရှင်ယာယီပိတ်သိမ်းထားတဲ့ဗားတချို့ကတော့ဒီနေ့မှပြန်လည်ဖွင့်ခွင့်ရပြီလို့သိရပါတယ်။AR လမ်းမှာရှိတဲ့ Islet Bar and Restaurant ကတော့သူ့ရဲ့လူမှုကွန်ရက်ဆမ္မနာမှာဒီကနေ့စပွင့်ပြီဖြစ်တဲ့အကြောင်းကြေညာထားတာတွေ့ရတယ်လို့ဆိုပါရစေ။
နေပြည်တော်စပုတ်တရီမြို့နယ် AR လမ်းပေါ်မှာဖွင့်လှစ်ထားတဲ့ Islet Music Bar နဲ့တပြေကုန်းရပ်ကွက်မှာရှိတဲ့ Relax Music Bar, H1 Space Music Bar တို့ကိုလည်းပဲနေပြည်တော်ကောင်စီရဲ့ညွှန်ကြားချက်အရဇွန်လ24ရက်နေ့ကရပ်ကန့်တမရှိပိတ်သိမ်းထားတာဖြစ်တယ်လို့လည်းသိရပါပါတယ်ရှင်။